မကွေးတိုင်းဒေသကြီးနမ်မောင်မြို့နယ်မှာစက်တင်ဘာလလကျန်းပိုင်းကမိုးသီးထန်စွာရွာသွန်းခဲ့မှုကြောင့်ဒီကနေ့မနက်6နာရီမှာစည်တိုင်းထွာချက်များအရရေပြင်းအမှတ်လဲဆက်လက်ရေကျော်ကြားနေရှိကြောင်းမြို့နယ်ဆယ်မြောင်းနယ်ရေတုံချမှုစီမံခန့်ခွဲရေးဦးစီးဌာနမှသိရပါတယ်နမောက်ရေလောင်တမန်ရဲ့ရေပြင်းမှတ်ဟာ683ပေရှိရာလက်ရှိရေမှတ်မှာ689.4 ပေရှိရာကြောင့်ရေပိုလွှဲမှာ 4.4 ပေရေကျော်ကျနေရှိပြီးဆယ်ရက်ဆက်ဆက်အစာအုံများကြမ်းခိုင်ကောင်းမွန်တာကြောင့်စိုးရင်စရာအခြေအနေမရှိကြောင်းနဲ့ဆယ်အောက်ပိုင်းချောင်းတလျှောက်ရှိကျေးရွာနေပြည်သူများဘေးရန်နဲ့ကင်းရှင်းစေအတွက်တောင်းရှိသူများကကွင်းစင်ကြည့်ရှုပြီးအချိန်နဲ့တပြေးညီအသည့်ပေးနှိုးဆော်မှုများဆောင်ရွက်လျက်ရှိကြောင်းမြို့နယ်ဆယ်မြောင်းနယ်ရေတုံးချမှုစီမံခန့်ခွဲရေးဦးစီးဌာနမှတောင်းရှိသူထံကသိရှိရပါတယ်ရှင်